သမဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ဘုရားစာအုပ်အပိုင်းတစ်ဘုရားတိဘုလူဗုဒ္ဓဘာသာဝင်တို့ရဲ့တရားဓမ္မဆိုင်ရာအရေးအကျဆုံးလမ်းညွှန်ဆရာဟာဘုရားပဲဖြစ်တယ်။ဘုရားဟာလောကအားလွတ်လပ်မှုကိုဖော်ထုတ်ပေးခဲ့တယ်။လွတ်လပ်မှုကိုလူလားကြတဲ့ဗုဒ္ဓဘာသာဝင်များဟာဘုရားရဲ့ဖော်ထုတ်ချက်ကိုစီးကပ်ကြရတယ်။လွတ်လပ်မှုဖော်ထုတ်ချက်များဟာစီးကပ်သူများနဲ့အချိန်ကာလနေရာဒေသနဲ့ဟောပြောသူလူမျိုးအားဖြင့်အများကြီးခြားခဲ့ပြီးဖြစ်လို့ဖော်ထုတ်ချက်ကိုနားလည်နိုင်ရန်အတော်အတန်အထိပြည့်စုံအောင်လေ့လာရဖို့ရှိတယ်။ဘုရားသက်ရှိထင်ရှားရှိစဉ်ကတရားမြင်မှသူ့ကိုမြင်မယ်လို့ပြောခဲ့တယ်။ဘုရားမရှိတာကြာပြီဖြစ်တဲ့အခုအချိန်မှာတရားသိဖို့ကအခက်ဖြစ်နေခဲ့ပြီ။တရားကိုမှန်းကြည့်ပြီးသိနေခဲ့ရပြီ။ဒီတော့ဖះကူလည်းမှန်းကြည့်ပြီးမှပဲသိနေခဲ့ရပြီ။ဖះပုံမှုံဝါးဝါဒါကြောင့်ဖះပုံဟာမှုံဝါးပြီးအမမအရင်ရင်အချွတ်ချွတ်ချော်ချော်ကြီးဖြစ်ခဲ့ရပြီဖြစ်တယ်။ဖះကခေါင်းပေါ်မှာလဲစတုံးကြီးနဲ့တချို့ဖះကြတော့ဥရှောင်းတွေဆက်လွယ်တွေလက်ကျက်တွေခါးစည်းတွေဝတ်ထားလို့ဖះကူကရောင်ကြီးတန်းတွေလဲတဝင်းဝင်းတလဲလဲထွက်နေတယ်။ရေရှိုးမူးပြန်တွေလဲဖះကလုံးလို့ရနေတယ်။ဖះရဲ့မောင်းကလည်း18တောင်ရှိတဲ့အထိဖြစ်တယ်။ဖះဟာတကူမပြရဘူးဆိုတဲ့သူချမှတ်တဲ့စည်းကမ်းကိုသူမလိုက်နာပဲတကူပြပြီးနတ်ပြည်လဲတက်အဘိဓမ္မာလဲဟောခဲ့တဲ့အထိရှိနေပြီ။ဖះဟာတတ္တဝါတွေကိုချွတ်လွတ်ဖို့ရန်ခွေးတွေ၊ဝက်တွေ၊နွားတွေဖြစ်ခဲ့ဘူးတဲ့။တရောင်းသားအလုသမားမင်းအမတ်တွေအဖြစ်တပြောင်းတပြန်ပြုလုပ်နေသူဖြစ်တယ်။ဒီလိုဆက်ဆက်တွေပေါင်းလိုက်ရင်ဖះဟာလူနားလည်စရာမရှိတော့တဲ့အဖြစ်ရောက်သွားတယ်။လူဟာသူတိဘူးတာနဲ့ဆက်ဆက်မရရင်ဘာတိလို့ရမှာလဲတရားမုံလို့ဖျားမုံဖျားစီမှာလူတိနဲ့ဆက်ဆက်မရတာတွေရှိနေတယ်လို့သိကြတာဟာလူတွေတရားမှာမှုံွားရာကဖြစ်လာတဲ့မှုံွားတဲ့ဖျားတွေပဲဖြစ်တယ်ဒီနေ့တော့ဒီပုံတွေကလူတွေကိုလွှမ်းမိုးနေကြပြီမှုံွားွားဖျားပုံတွေဟာတရားလေ့လာသူတွေကိုတရားမှန်သိဖို့ရာအနောက်ရှက်တွေဖြစ်စေလိမ့်မယ်မုံဝါဝါဖရာရဲ့ဟောကြားချက်ကမုံဝါဝါတရားပဲဖြစ်နေမှာပဲမုံဝါဝါတရားကလူတွေကိုလွတ်လပ်ရာစီဘယ်လိုသိမှာလဲတရားပြောမှုဖရာမှန်လို့ဒါကြောင့်လူတွေလွတ်လပ်ဖို့အတွက်တရားကိုပြောရမှာဖြစ်ပေမဲ့မုံဝါဝါတရားပြောလို့မဖြစ်ဘူးမုံဝါဝါတရားမပြောရင်လူတွေသိနေကြတဲ့မုံဝါဝါဖရာကကန့်ကွက်လိမ့်မယ်ဒါကြောင့်တရားမပြောခင်မုံဝါဝါမဟုတ်တဲ့ဖရာကိုလက်ဦးပြောရမှာဖြစ်တယ်ဖះဆိုတဲ့ဝေါ်ဟာရဖះအကြောင်းပြောတဲ့အခါမှာဖះဆိုတဲ့အခေါ်ကစပြီးပြောရမယ်ဖះကိုဖះလို့ခေါ်တာဟာမြန်မာတွေကခေါ်တာပဲကျန်တဲ့ဗုဒ္ဓဘာသာတွေကဖះကိုဖះလို့ဘယ်သူမှမခေါ်ကြဘူးပါဠိအဘိဓမ္မာလာတဲ့ဖះရဲ့အဓိပ္ပာယ်တွေထဲမှာဖះဆိုတာမပါပါဘူးဓမ္မာရီဟာရှေ့ခါကဘုရင်တွေကိုဖះလို့ခေါ်ခဲ့ကြတဲ့ပုံရှိတယ်အတိတ်ပဲကတော့ခေါင်းဆောင်ရှေ့သွားဖြစ်သူလို့ရမှာပါ။ဘယင်ဟာသူတို့ရဲ့ရှေ့သွားခေါင်းဆောင်ဆိုတော့ဘယင်ကိုဖျားခေါ်တာဟာမသိမြတ်တာမဟုတ်ဘူး။ဖျားဟာဘယင်တွေရဲ့ရှေ့သွားခေါင်းဆောင်တွေဖြစ်တာကြောင့်ဖျားကလည်းဖျားလူပဲခေါ်တော့တာပေါ့။ဒီဝေါ်ရာရဟာဟိန္ဒူလူစီကရကြတာထင်ပါလေ။တကံကြောက်စာရီတွေမှာဖျားကဒီနေ့အတန်နဲ့ခေါ်တာမဟုတ်ဘူး။ဥရှားလို့ခေါ်တယ်။ပုရုရှကပြောင်းလာတဲ့စကားဖြစ်တယ်။ပုရှဟာပုရိတနဲ့အနက်တူကတာပဲ။ပုရှကဖျားဖြစ်လာတယ်။ဖျားလက်ထက်ကဖျားဝူဟာရ။ဖျားလက်ထက်ကတော့ဖျားကိုယဟန်တွေကတတ္ထာရုဘဂဝါရုနဲ့ခေါ်ကြပုံရှိတယ်။သာသနာပကပုဂ္ဂိုလ်တွေကတော့တမနာဂေါရမလို့ခေါ်ကြတယ်။ဒီနေ့ကဘာနဲ့နိုင်ငံတကာကတော့ဗုဒ္ဓကိုတတ်ကြမှုနည်းတို့ခေါ်ကြတယ်လို့သိရတယ်။ဖះရဲ့ညီနာမည်။အဲ့ဒီဖះဟာမွေးဖွားစဉ်ကလေးကဖះအဖြစ်မွေးဖွားလာတာမဟုတ်ဘူး။မွေးဖွားပြီးအသက်35နှစ်ရောက်တဲ့ရတဲ့အခါမှဖះအဖြစ်ရသူဖြစ်တယ်။သူမွေးဖွားစဉ်ကလူမိဘနှစ်ပါးမှလူကလေးတဦးပဲဖြစ်ခဲ့တယ်။သူ့ရဲ့လူအမိကတိတ်ထက်တာပဲ။ဖះမွေးမည်နဲ့လူမျိုးနဲ့တိတ်တထဟာအိန္ဒိယနိုင်ငံဟိမဝန္တာတောင်တန်းကြီးရဲ့တောင်ဘက်တောင်ကြီးအနီးကတိုင်းပြည်ကလေးတစ်ခုမှာမွေးဖွားခဲ့တယ်
တိတ်တတဟာတကြလူမျိုးတွေကလူတယောက်ဖြစ်တယ်တကြလူတွေဟာအဲ့ဒီဟိမဝန္တာတောင်တန်းကြီးရဲ့အနီးကတောင်တီတစ်လျှောက်စီးဆင်းလာတဲ့မြစ်ကလေးတစ်ခုဝန်းကျင်မှာမြို့ပြပြည်ရွာများတည်ပြီးနေကြတဲ့ပုံရှိတယ်တိတ်တတမွေးဖွားတဲ့တိုင်းပြည်ရဲ့အမည်ကကပိလဝတ္ထုပဲကပိလဝတ်လို့ဗမာပြည်ကခေါ်ကြတယ်ဖះမိပါတကြလူမျိုးမှာအနွယ်တွေလည်းရှိသေးပုံရှိတယ်တိတ်တတရဲ့အနွယ်ကတော့ဂေါတမအနွယ်ပဲတိတ်တတဖခင်တုတ်တော်ဒနကဂေါတမအနွယ်ဖြစ်တယ်တိတ်တတရဲ့မိခင်မာယာကတော့ကပိလဝတ်ပြည်သူမဟုတ်ဘူးကောလိယပြည်သူတကြလူမျိုးပဲသူမိဘနှစ်ပါးဟာအချင်းချင်းဝမ်းကွဲမောင်နှမတော်ဆက်သူများပဲကပိလဝတ်ပုံကြီးကပိလဝတ္ထုပြည်ဟာတိုင်းပြည်ပြည်ကြီးတပြည်မဟုတ်ပေမဲ့အယူဆရေးရာမှာထင်ရှားကျော်ကြားတဲ့တိုင်းပြည်တပြည်ဖြစ်เสียရှိတယ်ကပိလဝတ္ထုဆိုတဲ့အတိုင်းကပိလရဲ့မြေနေရာဖြစ်ဟန်ရှိတယ်ကပိလရတေကြီးတောကြောင်းနယ်ပယ်ဧရိယာဖြစ်တဲ့တိုင်းပြည်ပေါ့ဒီနေ့ဗမာပြည်ကတာမညလူအလန်တရာလူလူတောကြောင်းမှာလာရောက်စီးကပ်မိခိုကြသူတွေရဲ့အိမ်စုကြီးရွာနယ်ပယ်မြို့ပြဖြစ်သွားတဲ့တိုင်းပြည်ဖြစ်ပုံရှိပါတယ်ကပိလသဘောတရားရဲ့လွှမ်းမိုးအုပ်ချုပ်တဲ့တိုင်းပြည်ပေါ့တိတ်တဒမွေးဖွားခြင်းမှာအုပ်ချုပ်သူကတုတ်တော်ဒနသဘောတရားရေးကဒေဝီလဖြစ်နေတာတွေ့ရတယ်ဒေဝီလဟာကပိလရဲ့တပည့်အဆက်ပဲတုတ်တော်ဒနကတော့ကပိလလက်ထက်ကလူအစုကိုအုပ်ချုပ်သူရဲ့အဆက်ပဲဖြစ်ပါတယ်ကပိလဖော်ထုတ်သွားတဲ့ဒသနဟာတင်ချာပဲဒီတဒနဟာဒီနေ့တော့ဟိန္ဒူတဒနဖြစ်နေတယ်ဒီတဒနရဲ့အစီအဝါဟာဒီနေ့အထိထွန်းလင်းတောက်ပစေပဲရှိသေးတယ်ဒီတော့ကပိလဟာအနွယ်တစ်တစ်ခုဖြစ်ပြီပေါ့အဲ့ဒါကအမျက်ဆုံးအနွယ်ဆိုတဲ့ဂေါရမပဲဂေါရမဟာအမျက်ဆုံးအနွယ်ဆိုတာရဲ့အမည်ပဲဖះမွေးနဲ့တိတ်တတရဲ့မိဘနှစ်ပါးဟာတိတ်တတအမိမှဲ့ရမယ်တားငယ်ကလေးကိုသူတို့ရဲ့တက်ကြမင်းနဲ့68ခုနှစ်ကစုံလမ်းပြည့်နေ့မှာမွေးဖွားပေးခဲ့ကြတယ်အခုသာသနာနှစ်မတိုင်မီအနှစ်80ကဖြစ်တယ်တိတ်တတမိခင်ဟာအသက်50ကျော်မှမှကိုဝင်ရပြီးတိတ်တတကိုမွေးဖွားခဲ့တာဖြစ်တယ်သူဇာတိတိုင်းပြည်အတွားနေကြတော်ထဲမှာမွေးဖွားခဲ့တယ်။မွေးဖွားပြီးမကြာမီပဲတိတ်တတမိခင်ကွယ်လွန်နေ။တိတ်တတကိုသူ့မိခင်ရဲ့ညီမဂေါရမီကမွေးမြူခဲ့ရတယ်။ဂေါရမီကလည်းသူ့ဖခင်ရဲ့မိမပါပဲ။သူ့မှာလည်းကလေးနှစ်ယောက်ရှိတယ်။တိတ်တတရဲ့အမနဲ့ညီပေါ့။တိတ်တတရဲ့ဖခင်ဟာတိတ်တတကိုသူ့အရက်အရာကိုဆက်ခံမဲ့သူအဖြစ်ကောင်းမွန်စွာစောင့်ရှောက်ခဲ့တယ်။တိတ်တတအတွက်ပြတ်တက်သုံးခုစောက်ပေးခဲ့တယ်။စောင်းຫນွေမူမျှတာဖို့ပေါ့။ဖျားလူလားမြောက်။တိတ်တတဟာအသက်16နှစ်ရောက်တဲ့အခါကောလိယမင်းရဲ့တမီးနှမဝမ်းကွဲတော်သူရတောရယာနဲ့ထိမ်းမြားခဲ့ပြီးအိမ်ရှိဥပယာစာအဖြစ်တိုင်းပြည်အုပ်ချုပ်ရေးကိုကင်တွေရတယ်။ဖျားလောကကြီးမြင့်သူ့အသက်အစိတ်ကျော်လောက်ရောက်တဲ့အခါသူတို့အုပ်ချုပ်ရေးအောက်မှာရှိတဲ့လူလောကကြီးမအောင်မမြင်ဖြစ်နေကြောင်းသိရှိလာခဲ့တယ်။လူလောကဟာအိုမင်းမစွမ်းဖြစ်နေခဲ့တယ်၊နာဖျားမကျန်းမှဖြစ်နေခဲ့တယ်၊အသက်မဝင်မရှင်မတန်လည်းဖြစ်နေခဲ့တယ်။ဒီလိုအိုနာတည်နေတဲ့လူတွေကိုအုပ်ချုပ်နေရတဲ့အတွက်ရှက်လဲရှက်ကြောက်လဲကြောက်ဖြစ်နေခဲ့တယ်။ဒီဖြစ်ဟာသူ့ကိုမပြုံမွေ့နိုင်ခဲ့ဘူး။ဒီလိုဖြစ်ပေမဲ့သူ့ဘဝဟာနောက်ဆုတ်လို့မရအောင်ဖြစ်နေတာတွေ့ရတယ်။အာနာရှိတဲ့သူ့ဘဝရဲ့ရလက်ဟာမြေကြီးနဲ့ရွှေကြီးမဟုတ်လားသူရွှေကြီးလွတ်လွတ်မြေကြီးဖြစ်လဲလောကကလွတ်လပ်မှာမှမဟုတ်တာပဲကလားဖယားတန်ဝေကဘယင်အုပ်ချုပ်မှုအောက်မှာရှိတဲ့ပြည်သူဟာဘယ်မှာလန်းဆန်းအသက်ဝင်ရှင်သန်နေတာမြင်နိုင်ပါမယ်လို့သူမေးနေတယ်အုပ်ချုပ်သူကသူ့နေရာကိုလူချင်းသူတွေရဲ့ရန်ကိုကာကွယ်ဖို့အင်အားတွေအများကြီးတုံးနေရပါလားဒီအားတွေပြည်သူစီကယူရတာဆိုတော့ပြည်သူလူအားဟာသူတို့စာဝတ်နေရေးကျန်းမာပျော်ရွှင်ရေးတွေမှာအနည်းပါပဲအသုံးချနိုင်တော့တာကိုရှင်းရှင်းပဲမြင်နေရတယ်။ဒါရီယာမတရားမှုတွေဖြစ်နေလိမ့်မယ်။သူ့ဝင်းကျင်မှာရှိတဲ့လောကရဲ့စနစ်ကလည်းဒီပုတ်သေးကဒီပဲတွေကြီးပဲဖြစ်နေတာတွေ့ရတယ်။
ဒီလောက်တက်တွက်လေအောင်ယူနှမ်းနေတဲ့လောကကြီးကိုရှေ့သွားကောင်းဆောင်လုပ်နေရတာအတွက်ဆက်စုံနှလုံးသာရင်မမချိဖြစ်ရတယ်။ဂုံတိမ်မဟုတ်တာသူသိတယ်။တိတ်တက်အသက်28နှစ်တည်းရောက်လာပြီးသူ့ကျင်ရလဲကိုဝင်အရင်မှာရခဲ့ပြီ။သူလောကအပေါ်ငင်းဆန်ညှိငွေ့နေတာကိုဘာနဲ့မှဖြိုပြီးလို့မပြောဖြစ်နေခဲ့တယ်။လွတ်လွတ်လပ်လပ်စနစ်ရှာဖို့အတွက်ယဟန်ဖြစ်ကိုအာယုံပြင်မှာမထင်အောင်မတက်နိုင်ဖြစ်နေခဲ့ပြီ။သိတ္တတဟာမြို့ပြရဲ့အပြင်ဘက်မှာသူတို့ပိုင်တောထဲမှာလွတ်လွတ်လပ်လပ်အချိန်ဖြုန်းပြီးငေးမောတွေးတောနေခဲ့တယ်။ဒီအချိန်မှာမင်းချင်းတယောက်သူ့ထံရောက်လာခဲ့တယ်။သူ့စီကကြားရတဲ့သတင်းကအရှင်းမီဘုရားမှာတားတော်ကလေးဖွားမြင်ပြီးဆိုတဲ့သတင်းပဲ။ဒီသတင်းအားသူ့အကြံစီတွေကိုအဟန့်အတားလို့ဖြစ်ခဲ့ရတယ်။ဒါကြောင့်ယာဟုဖမ်းတယ်လို့ဖြစ်ပြီလားလို့နှုတ်မှအတန်မထွက်မိအောင်မတားတဲ့ဖြစ်သွားခဲ့တယ်။မင်းချင်းကိုပြန်လွတ်လိုက်ပြီးသူလာမဲ့အကြောင်းမှားလိုက်တယ်။မင်းချင်းပြန်ရောက်တဲ့အခါခမဲတော်သူတော်ဒနကမင်းချင်းကိုပြန်မေးတယ်။ယာဟုလားလို့တားတော်နှုတ်ကထွက်တန်ကြားခဲ့ကြောင်းပြန်ပြောတယ်။ဒီလိုဆိုရင်မိတော်ကလေးမျိုးຢາຮູ້ລະລູຕື່ນໃສ່ຫມેລູຕົກດໍຕະນະຕັດໝັດແຂ່ພະຍາດໍຖွက်ໄຕດັດດາອາສົງພຽຈັດຕະຄູຊະບີນັ້ນດໍຜູ້ປ່ຽນລາແກ່ຍິບປັດລາແດ່ຈິດສຽຫນອງຈູຕະຄູຊີດົງມາລົກສຽຊີດາອັດແດ່ຍົ້ມມາແດ່ລູໄຕດັດຍົ້ມມາແດ່ລູໄຕດັດດາຫານົ່ນນິມະກູມີແດ່ຄວ້າບັດຕະອູ້ນິດູຍິນຊີບີນັ້ນດໍກະຖွက်ແຂ່ແດ່ကပိလဝုမတောင်ဘက်အရက်နော်မာမြစ်ကိုဖြတ်ကူးပြီးဖြတ်ကူးပြီးအဲ့ဒီတဲပြင်မှာပဲစံမုတ်စိတ်ကိုပယ်ခဲ့တယ်။အိုးထိန်တယောက်ရဲ့အကူနဲ့သူတော်စင်အဝတ်စင်ကိုလည်းဝစ်လိုက်တယ်။ခွားဘက်ကိုကပိလဝုကတိဖို့ပြန်ထွက်လိုက်တယ်။ဖရာရဲ့တရားရှာရာ၌ယက်တီချက်တိတ်တတဟာလူမှုစနစ်ရဲ့သဘောဓမ္မရှာပွေရာ၌ယက်တီချက်သုံးချက်ထားလိုက်တယ်။သူရှာပွေတွေ့ရှိတဲ့အတိတရားဟာလူတိုင်းသိနိုင်တဲ့အတိတရားဖြစ်ရမယ်။1သူရှာပွေတွေ့ရှိတဲ့အတိတရားဟာလူတိုင်းသိနိုင်တဲ့အတိတရားဖြစ်ရမယ်။2သူရှာပွေတွေ့ရှိတဲ့အကျင့်တရားဟာလူတိုင်းသိနိုင်တဲ့အကျင့်တရားဖြစ်ရမယ်။3သူရှာပွေရရှိတဲ့လွတ်လပ်မှုဟာလူတိုင်းလွတ်လပ်နိုင်တဲ့လွတ်လပ်မှုမျိုးဖြစ်ရမယ်။တိတ္တတဟာအတိဉာဏ်ပညာများကိုပိတ်ဆို့ဟန်တားထားတဲ့နိဝရဏတရားတွေကိုစိတ်မှာအဝင်မခံပယ်လန်တဲ့အလုပ်ကိုအားထုတ်နေတယ်။အာယုံ၅ပါးလူလောင်းမှုများမဖြစ်ပွားဖို့မကြောက်ရွံ့ဖို့မထိုင်းမိုင်းဖို့မပြန့်လွင့်မပူပန်ဖို့မယုံမားဖို့တွေပဲ။ဒါတွေဖြစ်တာဟာစိတ်ကူးအမျိုးမျိုးတွေနဲ့ကာမတင်ညာတွေပွားရတာပဲ။ဒီကာမတင်ညာတွေမဖြစ်အောင်ဆိုပြီးစိတ်ကိုအကူးမခံနဲ့ထိန်းထားလိုက်တယ်။ယူပဇံပွားထင်ရှားတဲ့အာယုံတစ်ခုမှာပဲစိတ်ကူထားတဲ့လုပ်ငန်းကိုတိတ်တတလုပ်နေတယ်။ဒီလုပ်ငန်းဟာတိတ်တတအတွက်အခက်ခဲတွေရှိနေရတယ်။ဒါကတော့တခြားမဟုတ်ဘူး။စိတ်ဟာအဲ့ဒီအာယုံတစ်ခုမှာအထားခံရတဲ့အခါအခြားသဘာဝနဲ့လုပ်ရတဲ့လုပ်ငန်းတွေအလုပ်ကောင်းကောင်းမလုပ်ကြတာပဲ။အထူးအားဖြင့်အသက်ရှူရတာထုတ်တာမှစိတ်ထားတဲ့အခါဖြစ်ပွားတာပဲ။အသက်ရှူဆိုင်တာသူ့သဘာဝနဲ့သူလုပ်နေတဲ့အရာပဲ။အဲ့ဒီမှာစိတ်ကိုထားလိုက်တဲ့အခါစိတ်ကအသက်ရှူဆိုင်ကိုလုပ်စေတယ်။အဲ့ဒီအခါမှာအသက်ရှူဆိုင်တာမှားတော့တာပဲ။သဘာဝလိုအပ်တဲ့အထုပ်သွင်းကိုစိတ်ကမှမသိတာပဲ။လိုအပ်တဲ့ပမာဏထက်အပူလူတွေထုပ်လို့ထုပ်သွင်းလို့သွင်းဖြစ်နေတယ်။ပြီးတော့အသွင်းအထုပ်ကလည်းမညီဘူး။သွင်းလေကတူပြီးထုပ်လေကရှည်လို့ရှည်နေတယ်။အသွင်းရှည်ပြီးထုပ်လေကတူလို့တူနေတယ်။သွင်းလေကတူပြီးထုတ်လေကရှည်နေလျင်လေတိတ်ငတ်ပြီပေါ့လေသွင်းရွှေလေသွင်းလေရှည်ပြီးထုတ်လေတူနေလျင်တော့လေညစ်ပတ်ဖြစ်ပြီးဒီလိုဖြစ်လာတော့တိတ်တတဟာခံစားချက်တွေဖောက်ပြန်တာခံရဓာတ်ထက်ထက်နဲ့ဝမ်းပိုက်ကိုဖွင့်ဖောက်ခံနေရတာမျိုးစောက်ထက်ထက်နဲ့ဥကောင်းကိုဖွင့်ပြီးမှွေတာမျိုးကျိုးနဲ့အထက်ထက်ရစ်ပတ်ပြီးမီးပုံနဲ့အထက်ခံရတာမျိုးအလွန်ချွန်မြတဲ့အရာပေါ်ထိုင်နေရတာမျိုးစစအခံခက်တာတွေကိုခံစားရတယ်။တခြားခံစားချက်တွေလည်းခံစားရတယ်။အစစပြီးပြည့်စုံစီတဲ့အဖြစ်မျိုးမှကောင်းကင်မှပြန်နေရတာမျိုးပြီးမြောက်အောင်မြင်မှုအဆုံးနာရောက်နေတာမျိုးအားလုံးကိုလှုပ်ဆောင်နိုင်တယ်ဆိုတာမျိုး
ကိုယုံကြည်မှုအပြည့်ဖြစ်နေတာမျိုးတွေပဲ။လေဟောင်းကျန်ရင်ဆိုးွားတဲ့ခံစားချက်တွေဖြစ်ပြီးလေသိပ်ငတ်ရင်ကောင်းမွန်တဲ့ခံစားချက်တွေဖြစ်တာပဲ။သိတ္တကဒီခံစားချက်တွေကကျော်လွန်အောင်တစ်ခက်တည်းနဲ့ကြိုးစားနေခဲ့တယ်။မတော်တဆလေးဝင်လေထွက်ညီတဲ့အခါမှာခံစားချက်တွေပျောက်နေခဲ့တယ်။အဲ့ဒီအခါမှာအသက်ကမရှူတော့သလိုမျိုးအဖြစ်ခံရတယ်။အသက်ရှူတာနဲ့အသက်ရှူတာကိုသိတာဒီနှစ်ခုဟာတစ်ထက်သေးကျသွားခဲ့ပြီ။သိတဲ့သားဟာအသက်ရှူတာကိုမသိတာပဲ။အသက်ရှူတာကိုသိတဲ့စိတ်ကသာသိတဲ့အဖြစ်ရောက်နေပါပြီ။ပြီးတော့ဒီစိတ်ကလည်းဘဲမှမသွားပဲအလွန်ကြည်လင်တဲ့စိတ်ဖြစ်နေတာကိုလည်းသူတွေ့နေရတယ်။သိတ္တသဟာသူနဲ့သူ့ပတ်ဝန်းကျင်ရှိအရာအလုံးကိုအယမယူနိုင်တဲ့အဖြစ်ရောက်နေတယ်။ဒီလိုဖြစ်နေအောင်လဲသူ့စိတ်ကိုတွေ့နေတာမှာသူ့စိတ်ကိုတွေ့နေတာမှာရှိပြီးဘာမှစိတ်မကူးမိအောင်နေထိုင်နေမဟုတ်ဘာမှစိတ်မကူးမိအောင်နေထိုင်နေမဟုတ်လား။ဒါကြောင့်အရာခက်သိန်းဟာတိဋ္ဌတအနေနဲ့အဓိပ္ပာယ်ဖော်လို့မရတာကြီးဖြစ်နေခဲ့တယ်။ကြောက်စရာဆိုတာလည်းသူ့မှာမရှိ၊မတ်စရာဆိုတာလည်းသူ့မှာမရှိဖြစ်နေခဲ့တယ်။သူ့စိတ်ကိုစင်ကျင်နိုင်တဲ့အပြင်အပကတခြားအာရုံတစ်ခုခုဆိုတာမရှိဖြစ်နေခဲ့တယ်။တိဋ္ဌတရဲ့ဘဝဟာကာမတရားတွေရဲ့အနှောက်အယှက်ကကင်းဝေးလွတ်မြောက်ငြိမ်းချမ်းနေခဲ့တယ်။ဒီလိုတွေကာလကြာမြင့်စွာနေခဲ့တယ်။ဒီလိုနေတဲ့အတွက်တာမန်လူတွေအတွက်ထူးခြားတဲ့အဖြစ်တွေတော့ဖြစ်လာတယ်။အတိတ်ကဖြစ်ပြီးတာတွေလည်းသိတယ်။အဝေးမှာဖြစ်နေတာတွေလည်းဒီလိုပဲသိတယ်။သူများစိတ်ထဲရှိတာတွေလည်းသိတယ်။အနာဂတ်မှာဖြစ်ပွားမှာတွေသိခြင်းသိတယ်။ဒါတွေကအတိတ်သူတွေဆိုပြီးရှာဖွေနေတဲ့အတွက်လမ်းစာကိုစတွေ့ပြီလို့ဝန်တာခဲ့တယ်။ဒါပေမဲ့ဒါတွေဟာတိတဲ့မတိုးတက်တာကိုကြားတဲ့အခါမှာတွေ့ရတယ်။ဒါတွေကိုသိတဲ့အတွက်လူအိုစာနေတဲ့အဖြစ်ကဘယ်လိုလွတ်လပ်မလဲ။နာပြားမကျန်းသလိုလူအဖြစ်နဲ့အသက်မဝင်မရှင်မသန်တဲ့လူအဖြစ်တွေကဘယ်လိုလွတ်လပ်မလဲ။ဒီမေးခွန်းတွေပဲမေးလာခဲ့တယ်။ဒါအတွက်အဖြစ်ဟာမရှိဖြစ်နေခဲ့တာခံရတယ်။ပြီးတော့လဲဒီသိတွေကိုစမ်းစစ်လာတယ်။ဒါတွေဟာအသိဉာဏ်နဲ့သိတာလား၊စိတ်နဲ့သိတာလားလို့ပဲ။ဒီသိတွေကိုအကြောင်းနဲ့အကျိုးနဲ့ဘယ်ပုံသိလာတယ်ဆိုတာသိတတ်တာမတိဖြစ်နေခဲ့တယ်။ဒီတိဟာသူ့ဟာသူပေါ်လာတဲ့အတိပဲ။ဘယ်သူကပြောသလိုလိုဘယ်မှမြင်ရတာလိုလိုအိမ်မက်နဲ့ထပ်တူဖြစ်နေတာကိုတွေ့ရတယ်။ယေရှုမိုးပြန်တဲ့အဝေးတလန်အဝေးအလန်လူကိုသွားတွေ့တဲ့အခါပဲ။တကယ်လူကဒီမှာပဲဖြစ်နေတာနဲ့အဆုံးသတ်တာကိုတွေ့ရတယ်။ဒါတွေပေါ်မှာတိတ်တက်တာဟာအတွေးတွေဝင်လာတယ်။ငါကမျက်လှည့်ဆရာကြီးမျက်လှည့်ဆရာဟာသူပြတာကိုကြည့်သူကသာပြတဲ့အတိုင်းမြင်ပေမဲ့ပြသူကိုယ်တိုင်ကတော့သူများမြင်တယ်လို့မြင်တာမဟုတ်ဘူးလို့ပဲတိတ်တက်တာဟာဒီအသည့်တွေကိုအထက်ထက်စစ်ဆေးကြည့်ပြီးတဲ့အခါသူရှာဖွေတာတွေဒါမဟုတ်ဘူးလို့အပြေထွက်ခဲ့တယ်ဒီအသည့်တွေဟာစိတ်အသည့်တွေပဲဖြစ်တယ်စိတ်အသည့်ဟာဘာမှအသုံးချတာတွေမဟုတ်ဘူးစိတ်ချွတ်ယွင်းနေတဲ့သူဆိုရင်ပြုပြင်ပေးနိုင်တဲ့အနေထားတော့ရှိတယ်လောကဦးစားနေတာနာမကျန်းဖြစ်နေတာအသက်မရှင်ဖြစ်နေတာတွေဟာစိတ်ချွတ်ယွင်းတာကြောင့်မဟုတ်ကြဘူးစိတ်ချွတ်ယွင်းသူကသူများနဲ့မတူပဲလွဲနေတာလောက်ပဲဖြစ်ကြတာဒီလိုဆန်လွဲသူဟာလောကမှာမပြောပလောက်ပဲဖြစ်တယ်ဒါကြောင့်ဒီတိဟာလောကဥမင်းမစွန့်ဖြစ်နေတဲ့အဖြစ်အစရှိတာတွေအတွက်သုံးမကြဘူးဒီတိတွေကိုယ်တိုင်ကပင်လောကရဲ့ဥမင်းမစွန့်အစရှိတဲ့အဖြစ်တွေကိုဖြစ်စေနေတယ်လို့အထိတိတ်တတ်သိသွားခဲ့တယ်။ဒီတိတွေရဖို့တိစိတ်တွေကိုရုပ်အာယုံတစ်ခုမှထားရတယ်။ဒီတော့တိစိတ်တွေဟာဘာအလုပ်မှမလုပ်ရတော့ဘူး။ရုပ်တိတာပဲလုပ်နေရတော့တာကိုတိရတဲ့ရုပ်ရဲ့ရှေ့တွေနောက်တွေလဲစိတ်ကမကူးရတော့ဒီရုပ်ဟာဘာဖြစ်တယ်။ဘာအသုံးကျတယ်ဆိုတာမသိဖြစ်လာတယ်။ဒီတော့အသိကန်းလာတယ်ဒီလိုအသိကန်းလို့တော့လောကဟာတင့်မြတ်မှုမဖြစ်နိုင်ဘူးအသိတရားကိုထူထောင်နိုင်မှလောကဟာတင့်မြတ်เสียရှိတယ်လူဟာတာမန်ကိစ္စကလေးတွေမှာပင်ပြီးစီးအောင်မြင်နိုင်မှုအတွက်အသိတရားတွေဖြန့်ကျက်ကြရမှာဖြစ်တယ်အသိတရားနည်းရင်နည်းသလောက်လူစင်မမီတာဖြစ်ပြီးအသိတရားများရင်များသလောက်လူရှည်တန်းရောက်ကြတယ်ဒါကြောင့်လူဟာအသိတွေများထက်များဖြစ်အောင်ပတ်ဝန်းကျင်နဲ့ဆရာဂုရုထံကပညာတွေသင်ကြားနေကြရတယ်ဒ
ဒါကြောင့် စိတ် မကူးမှု ဖြစ်အောင် ရုပ် အာရုံ တစ်ခုမှာ စိတ် ကူထားတဲ့ လုပ်ငန်းဟာ လူမီဝဲဖို့ မသင့်မြတ်တဲ့ အရာပဲ ကာမ တရားကို မတိုးပွား အောင် မပွား သင့်သလို ရုပ် တရားကို လည်း တိုးပွား အောင် မပွား ရမယ် မပွား ရမှာ ပဲ ဖြစ်တယ် ဒီ ရူပ တရား ပွား များမှု ဟာ ကာမ တရား ပွား များမှု က လွတ် စေ နိုင် လို့ ကောင်း တာ တော့ အမှန် ပဲ ကာမ တရား ပွား သူတွေ မရနိုင်မရောက်နိုင်တဲ့ အဖြစ် တွေ စီ ရောက်ရ တာ မှန် ပေမဲ့ လူ ဟာ ကာမ တရား က လွတ် အောင် နေ နိုင် တာ နဲ့ လူ လွတ် လပ် မှု ကို တည်တဲ့ ညံ ဖြစ် အောင် မတက် နိုင် တာ တွေ့ ရ တယ်။ တိတ်တက်တာ ဟာ ဒီ လူ တွေ တွေး လာ တယ်။ စိတ် ကို ဒီ လူ ဖိနှိပ်ထား သူ ဟာ မတော်ဘူး။ စိတ် ကူး စိတ် တန်း ကို ဖွင့်ထားမှ အသိဉာဏ် ပညာ တရား ဖြစ် ပွား เสีย ရှိ တယ်။ စိတ် ကို ဖွင့်ထား တဲ့ တရား ကျင့် သူ ဟာအထာအထာရလို့ရှိတယ်သူတို့စီသွားပြီးနီးနာခံမှပဲတိတ်တက်တာဟာအထာရထံစီးကပ်ခဲ့တယ်အထာရရဲ့တင်ကြားချက်ကငကိုကနေခဲ့တာနဲ့တော့တမျိုးတစ်ပုံစီပဲစိတ်ကိုနည်းနည်းမှထိမ့်မှုမလို့တော့ဘူးပညာလည်းအတော်ပါတယ်မြင်မြင်သမျှကြားကြားသမျှအစစအာယုံရုပ်ကြီးတရုတ်ခွဲရတာပဲတကယ်တရုတ်ခွဲတဲ့အခါမှာအာယုံရုပ်တွေဟာအထည်ဓာတ်မဲ့တွေဖြစ်နေတာတွေ့ရရင်ဒီအာယုံရုပ်တွေကိုအထည်ဓာတ်ရှိတွေလို့ထင်ခဲ့တာတွေဟာမှားယွင်းချွတ်ချော်မှုတွေဖြစ်ခဲ့တယ်။အာယုံရုပ်တွေကိုအထည်ဓာတ်ရှိတွေလို့ထင်ခဲ့တာတွေဟာမှားယွင်းချွတ်ချော်မှုတွေဖြစ်တယ်။အာယုံရုပ်တွေကိုအထည်ဓာတ်ရှိတွေထင်ပြီးလူတွေဟာအာယုံရုပ်တွေနောက်ကိုတကောက်ကောက်လိုက်နေကြတာပဲ။အာယုပဇံပွား တိတ်တန့်တာဟာအာယုံရုပ်တွေရဲ့ဓာတ်မဲ့အမြင်ကိုတွေ့ရတာအတွက်အားတက်နေမိတယ်။လောကရဲ့စစ်မှန်မှုအစကိုသူတွေ့ပြီလို့အားရနေမိတယ်။အာယုံရုပ်တွေဟာတကယ်ရှိနေတာမဟုတ်ပဲအဲ့ဒီအာယုံရုပ်တွေနဲ့ပုံစံတွေကသာတကယ်ရှိနေတာဖြစ်တယ်။ဒီတော့အာယုံရုပ်တွေဟာစိတ်ကဖန်ဆင်းလိုက်တဲ့ပစ္စည်းတွေပေါ့။မျက်လဲရုပ်တွေဟာမျက်လဲဆရာကဖန်ဆင်းထားတာတွေမဟုတ်လား။ဒီတရားကိုသိတတ်တာကဆက်ပွားတယ်မကြမတင်ပါပဲဒီတရားရဲ့ဒုတိယအဆင့်တတိယအဆင့်ထိရောက်သွားခဲ့တယ်။ဒီအဆင့်မှာဘာမှမရှိဘူးဆိုတဲ့အသည့်ကိုသိနေခဲ့တယ်။လောကကြီးကတကယ်ရှိတာမဟုတ်ပါလားလို့သိတတ်တာဖြစ်နေခဲ့တယ်။အာထာယစီမှာလိလာစရာကုန်ခဲ့ပြီ။သိတတ်တာဟာဒီထက်ရှိကိုလည်းလိလာခြင်းနေတယ်။ဒါကြောင့်ဒီကထွက်ခွာလာခဲ့တယ်။နောက်စခန်းဖြစ်တဲ့ဥဒကစီမှာဆက်လိလာခဲ့တယ်။ဥဒကဟာဒီတရားရဲ့အဆုံးကိုတင်ကြားပေးပါအာမမရှိခြင်းကိုသိနေရခြင်းကအမျက်ဆုံးအဖြစ်ဆုံးဖြတ်ပါလားလို့သိတတ်တာသိနေခဲ့တယ်။သိတတ်တာဟာဥဒကထံမှလိလာစရာဆုံးနာနဲ့ထွက်လာခဲ့ပြီးကိုယ်တိုင်စခန်းတစ်ခုမှာနေပြီးပွားများမှုတွေလုပ်နေခဲ့တယ်။သိတတ်တာစခန်းမှာရှင်ကောနေညအစရှိတဲ့၅ဥစုသူတော်စင်များလာရောက်နေထိုင်ပြီးသိတတ်တာလုပ်ငန်းမှာပြီးမြောက်နိုင်ပြီးအတွက်ဝေယဝစ္စများလှူဆောင်ပေးနေကြတယ်။အယူပါဇံကြောင့်အစာဖြတ်တိတ်တတဟာအစာစားတော့မှုကိုဂယုမထားပဲဖြစ်လာတယ်။သူနေတဲ့တစ်ပင်ကကြွေကြတဲ့တစ်တီးကိုပဲစားတော့မင်းသူ့လက်တကန်းအတွင်းကြွေကြတဲ့တစ်တီးလောက်စားရင်တော်ပြီသူ့ရင်ဝင်နဲ့သူ့ပါဇက်ထဲကြတာမှနဲ့လှုပ်လာခဲ့ပြီ။တစ်ခါတစ်ခါမှဇီးတီးလောက်ပဲစားပြီးတစ်ခါတစ်ခါမှပဲပိစက်ပြုတ်ရေလောက်ပဲတောက်စားတဲ့အထိရှိလာပြီ။ဒီတော့တိတ်တက်တာဟာကိုရီကိုသားခန့်ချောက်လာတယ်။မြကွင်းကလည်းဟောက်ပတ်နေပေါ့။ဘိုက်ကကြိုးဥကတ်နေတယ်။အသားရောင်ကလည်းနှက်ချောက်လို့ပဲ။တိတ်တက်တာဟာအငင်းချမ်းဆုံးနဲ့အမျက်ဆုံးဆိုတာမှပဲသူ့စိတ်ကိုထားထားတယ်။အဲ့ဒီတည်းကသူ့စိတ်ကိုဘဲမှမသွားစေဘူး။သူ့စိတ်ဟာဒီလောက်တန့်စင်နေရင်လူလောကရဲ့အမျက်ဆုံးတဘာဝကိုသိတဲ့ဉာဏ်ပေါ်လာရလိမ့်မယ်လို့ညွှန်လင်းခဲ့တယ်။ကြင့်နေခဲ့တာကြာပြီဖြစ်ပေနဲ့ဖြစ်ပေမဲ့ဒီညံနဲ့တူတဲ့အရေးရောင်တော့မတွေ့ပဲဖြစ်နေခဲ့တယ်။သူဒီလိုနေရတာဟာငြင်းချမ်းပါလေ။ဒီလိုငြင်းချမ်းနေမဲ့သူ့အလိုဆန္ဒမပြေမဝဖြစ်နေခဲ့တယ်။သူတရားရှာဖွေတာဟာသူတယောက်တည်းဒီလိုငြင်းချမ်းနေဖို့မဟုတ်ခဲ့ဘူး။လူလောကကြီးရဲ့အိုမင်းမစွမ်းဖြစ်နေတာကလွတ်လပ်ဖို့သူလောကကြီးရဲ့နာပြန်းမကြမ်းဖြစ်နေတာကလွတ်လပ်ဖို့လူလောကကြီးရဲ့အသက်မဝင်မရှင်မသန်ဖြစ်နေတာကလွတ်လပ်ဖို့ဒါတွေအတွက်လူလောကရဲ့အမျက်ဆုံးသဘောတဘာဝကိုရှာဖွေမိတာသာဖြစ်တယ်။ဒါကိုသိပြီးအတိညာဏ်ကလည်းနည်းနည်းမှမလင်းမလက်ဖြစ်နေခဲ့တယ်။အတိညာဏ်သာမထွက်တာအသက်ကတော့ဒီတရားမှစည်းရရတော့မယ်။
ရေရတော့မယ်အနေမှာရှိနေပြီလို့တိဋ္ဌတာသိလာတယ်။တရားကတော့အစွမ်းတတ္တိရှိတာအမှန်ပါပဲ။ကိုနဲ့အတူတလောကလုံးအောင်ပျောက်တဲ့အထိရှိခဲ့ပြီ။ဒါပေမဲ့ဒါအတွက်သူလောက်တာမဟုတ်ဘူး။လူလောကကြီးအိုနာတဲ့အဖြစ်တွေကလွတ်ဖို့ပဲ။ဒီတရားမှာအနေကြတဲ့အခါဒီတရားကိုအပြစ်မြင်လာတယ်။တရားဟာငါရှာဖွေတာထက်လွန်လာပြီလား။မရှာဖွေတာကလူတွေအိုနာတွေကလွတ်ဖို့ဒီတရားကလူတွေလူအဖြစ်ကလွတ်ဖို့ဖြစ်နေတယ်။လူအဖြစ်ကလွတ်တဲ့အတိကိုမရှာဖွေတာမဟုတ်ဘူး။လူအဖြစ်မှပဲလူတွေပြိုမြင့်လန်းဆန်းရှင်သန်နေတဲ့အဖြစ်ကိုမရှာနေတာဖြစ်တယ်။ဒါကြောင့်ဒါတွေကိုစင်ကျင်လာရတယ်။အယူပါကလွန်ဖို့စင်ကျင်။လူမှာတကယ်ရှိနေတာဟာကိုယ်ရဲ့စိတ်ရဲ့ပဲ။ဒါကလူတွေအတိမတ်ပြုနေရတယ်။ဒါဟာလောကရဲ့အတိပဲလောကအတွက်ကောင်းမွန်မှန်ကန်တဲ့စနစ်တခုထူထောင်ခြင်းနဲ့သူကအဲ့ဒီလောကရဲ့အတိတွေကိုလွန်သွားလို့ဖြစ်ဘူးလွန်သွားရင်လောကမဟုတ်ပဲဖြစ်သွားမှာပဲလောကမဟုတ်တာကိုလောကကဘယ်မှာလက်လန်းမိပါမလဲအခုငါရှာနေတဲ့တရားဟာလောကရဲ့အမျက်ဆုံးတရားမဟုတ်ဘူးလောကကလွတ်တဲ့တရားပဲဖြစ်တယ်လောကကလွတ်တာဟာလောကရဲ့အမျက်ဆုံးမဟုတ်လို့လေလောကရဲ့အမျက်ဆုံးဆိုရင်လောကတွေမှာပဲရှိရမှာပဲလောကကလွတ်ရမှာမဟုတ်ဘူးပဲလောကကလွတ်သွားမှာတော့လောကရဲ့အမျက်ဆုံးပဲဟုတ်တော့မလဲဒီတော့ဒီတရားကိုငါဆွတ်လွတ်မယ်ဒီတရားဟာလောကကလွတ်တဲ့တရားပဲလောကကြီးကိုလောကကလွတ်တဲ့တရားပွားပေးဖို့ဘာဒိတ်ပဲရှိမှာလဲကျိုးတက်ဒုရိယာကထွက်လာတဲ့တာယာတဲ့အတန်ဟာကျိုးရော့လို့လည်းမဖြစ်ကျိုးတင်းလို့လည်းမဖြစ်တလို့ပဲငါလဲလူကိုလွန်နဲ့ကိုပြောက်စိတ်ပြောက်တွေနဲ့လူကလွတ်လပ်မှုရှာတာကိုကြောခိုင်းလို့မယ်လို့အဆုံးဖြတ်ကြလာခဲ့တယ်။အယူပါစွန့်ပြီးတိတ်တတဟာစားနိုင်သမျှအစားအစာကလေးများကိုစားစားပြီးအာအိမ်မွေးလာခဲ့တယ်တိတ်တတကိုအလုတ်အကျွေးပြုတ်ထွက်ကြတဲ့ပြင်ဆောက်ဝတ္တုကဒါကိုအကဲခတ်မိလာကြတယ်။တိတ်တတဟာကမ္မထမ်းတွေကိုကြောခိုင်းနေပြီလားလို့ပဲ။တိတ်တတကလည်းလမ်းကလည်းကောင်းကောင်းလျှောက်လာနိုင်တဲ့အခါတေနကြရွာကြီးဘက်စီကိုစွန့်ခံထွက်လာခဲ့တယ်။ပြင်ဆောက်ဝတ္တုဟာဒါကိုမကြည့်ကြဘူး။တိတ်တတဟာတရားကိုလက်မြောက်သွားပြီးဖုံးတကူကြီးမားတဲ့ဘက်ကိုမျက်နှာမူသွားပြီလို့ပဲ။ပြင်ဆောက်ဝတ္တုထင်မယ်ဆိုရင်လည်းထင်စရာပဲတနေ့မှာတော့တိတ်တတစွန့်ခံဝင်တဲ့နေရာကိုအဲ့ဒီတိုင်းပြည်ရဲ့ဘယင်ဖြစ်တဲ့ဒိမတာရရောက်လာဘယင်ဟာတိတ်တတကိုတွေ့တဲ့အခါမှာအရေးပါတဲ့စကားတွေပြောတယ်ယဟန်တင်ပေကလည်းတင့်အသက်ကငယ်လွန်းသေးတယ်ကြီးသူတွေလုံလန်းကိုဘာကြောင့်လုတ်တယ်အခုမလုတ်သေးပဲသူ့မြို့လာနေပါလားတိုင်းပြည်တဝက်ကိုအုပ်ဆိုးခွင့်ပေးမယ်ဆာဆာရီပေါ့တိတ်တတကိုပြင်ဆောက်ဝတ္တုစွန့်ခွာပြီးတိတ်တတကငင်းပါတယ်ဒီလိုဆိုရင်တင်လွတ်မြောက်တဲ့အခါသူ့ကိုလည်းပြောပေးပါလို့ဘယင်ကတောင်းဆိုလိုက်တယ်တိတ်တတဟာအသားရည်ဖြိုးပြေးပြီးအယောင်စင်းလဲဝင်းဝါလာပါတယ်ပြင်ဆောက်ဝတ္တေကတို့အယူဆအမှန်ဖြစ်ပြီးဒီလိုသူ့ကိုပြုစုနေလို့တို့ဘာမှရမှာမဟုတ်ဘူးဒီကသွားကြမယ်ဆိုပြီးမိဂရာဘက်ထွက်သွားကြတိတ်တတနဲ့သမင်းစာတိတ်တတလည်းစိတ်ကြောင်းညောင်ပင်အောက်မှာတယောက်တည်းနေလိုက်တယ်မိုးတောက်ရံဝီလီဝီလေးမှာညောင်ပင်ကိုလာရောက်ပူဇော်သူအမျိုးသမီးတဦးလူဒန်းသွားတဲ့စွမ်းကိုစားရတယ်မျိုးသမီးကညောင်ပင်သောနဲ့အဖြစ်လှူသွားဟန်ရှိတယ်တော့တဲ့ရောက်မှမစားရဘူးအောင်ကောင်းမွန်တဲ့နဲ့စွမ်းနဲ့ဒီစွန်းစားရတာဟာစိတ်ကြည်ရွှင်လန်းဆန်းမှုကြီးပို့ဖြစ်ရတယ်။စွန်းစားပြီးနေရစ်စာမြစ်ကလေးဘေးကခွာလာခဲ့တော့မျက်ရည်သမားတဦးကမျက်စုပ်တချို့အလှခံလာခဲ့တယ်။ဗောဓိညောင်ပင်အောက်သွားပြီးမျက်တွေနဲ့နေရာကလေးလှုပ်ပြီးတရားရှာမဆုံးသမျှဒီကမရွှေ့တော့ဘူးလို့ဆုံးဖြတ်ခဲ့တယ်။သိဒ္ဓတဟာဒီလိုဆုံးဖြတ်ပေမဲ့တရားဟာဘာလဲဆိုတာမသိပါဘူး။တိအောင်ဘလူရှာရမယ်ဆိုတာတော့မတိဖြစ်နေရတယ်။တရားတွေရှာလာခဲ့တာလဲကုန်ပြီ။အဲ့ဒီတရားတွေကလဲသူ့ဆန္ဒကိုနည်းနည်းမှမဖြည့်နိုင်ကြ။ဒီတရားတွေအတွက်ပေးခဲ့ရတာကတိုင်းပြည်နဲ့ထိနှံ
အခုသူရနေတာကတစ်ပင်အောက်ကမြက်ခင်းပေါ်မှာဒါရီသူ့အတွေးအစင်မှာမဝင်အောင်မတက်နိုင်ဖြစ်လာညီကုန်းချုပ်တော့သူဘယ်သွားနေတာလဲသူပါကူရနေတာလဲဒါအတွက်အဖြေကရင်မအေးစရာကြီးနေတိတ်တသက်စိတ်ကြီးလှုပ်လှုပ်လက်ခတ်နေတယ်